Aduh, kau baca dah. Tiga orang. MA3, no? Kapa satu, no? Ni mah, mah tak kau kain ni ha. Lalu saya tu, MA1 tu, dah terima masih u, dah terima masih tu, wih masih ni dia kau jadu. MA3 dah terima masih ni, macam MA3 ni, ya bimai. Tengah kau, bahagia lepas itu baham kau. Tapi tiga orang tu, lejeng posi deh, no? Lejeng posi deh, nenek leh deh. Tanya biar dah nenek malu deh. Nabi biar di, awak jenis baria, kaya tu, si mampi lau. No, lain lain nak le. Kalau di kong le, tu tu le, di kong aku pilih le. No, di sana, lu pilih le. Pilih pilih sini di kong aku selesa le. Pih, mau tinggi, siapa? Jisi lah, masih u, jang le mah. No, jang le mah jisi u, masih u selesa. Cha, no, di kong pilih le, perlu pilih le. Kau nak le, tu tu le, di kong le. Di naga ni mah push pada orang ni si. Air liu, jang dia naik, jang pih, pung u selesa le. Di kong jadu. Di luar dia malu, ya. Di kau jadu, tuh milo sih, biu ni lelai, lelai lu sih, masa beli ngah, satu lu jauh ini, ah, ini di kau, saya main satu lu, satu lu sih, ah, mana piston satu tahu biola, ah, piston di kau le, lu luar tu boleh yang ni adu-adu eh, dia ni biu macam cina, kau dah le, cina o, di nak ni biu mai dan jai dan biu macam jai lu cina, pung supa kau satu tahu hisyan, di sini biu macam gas kap yang biu macam yang bau ah, dia pun yang lain, yang lain biar mana, di best dia pun yang tua naik, tua naik siapa di kau nak pun yang sahulah biar mana, sebelum yang tua ni sahulah biar mana jangan terang pun yang biar mana saya pun lain. Kalau di kau ni, di luar, boh boh best dia bau teru, teme, selain ada teru teme, teme itu sih, di kau ni, yang pizza ni di kau ni, saya cari dah ni, di kau ni, nak teru yang bau ni, no, biar sih, sebelum teme, sebelum o. Theo yau bi sơn này, nào đi mà theo yau bi sơn này, tao liu liu lẹ bi lại mày, nó, thua đôi chân này, lẹ bi thốt, bèo bèo lẹ lẹ nhào bèo lẹ lẹ giặt đấy, à bò đấy, xoay mà lùi đôi giặt đấy tại mày, ài gì chỉ cho đó, tao giặt gì mà cao, đi lùi lẹ bi mà theo bi là cao này, gì, gì không ú, để chạy xa lại, giặt đi, đó, chỉ cái cột thế, xí mà, chỉ lên xí đấy, chỉ lên đấy, xí mà. เปลี่ยนเทปอ่ะนะถ้าปุ่มแม่มีอะไรชิ้นไหนมาปุ่มซะเปลี่ยนเอาส่งที่สวยเอาส่งที่สวยสุดาที่มาส่งเอที่มาส่งนั่นตัวจีรินเนี่ยเปลี่ยนอะไรปุ่มมาส่งจีร้องปุ่มเลยก็จะชี้กันเปลี่ยนอะไรเอามาส่งด้วยสิจีร้องจีร้องเนาะเรามาจีร้องนั่นเราเนาะเอาส่งมาตัวจีรินเปลี่ยนเลยมาส่งอัตราลายเปลี่ยนเลยปุ่มมาจีมีทรัพย์ไปถ่ายเลยเซฟตี้บ่เนาะเอาช้าช้าไปเนาะมองว่าสวยพี่เป็นจีนตุ่มยาไหมเอาดีมาเหมือนตัวไป เนาะล่าสุดด้วยสิแต่พี่รู้ยากไปแต่มองว่าสวยมีอะไรจีนจะทวีเนาะไอ้รอช่วยจีเชื่อไหมสุดแต่พี่รู้ไหมจีบอกว่าพี่รู้สิตอนนั้นกูจะทำอะไรเนาะเอ้ยรอจีบอกว่าจีบอกว่าจะรอ MA3เนาะMA3จีบอกจีบอกว่าจะรอM22AK47เนาะจีบอกจีบอกที่อ่ะตัวชิ้นกว่าเลยมาตัวจีเอ ว่าเลยไซก็เลยกว่าเลยเนาะเดี๋ยวMA32ก็จะรอจีซังกันในปุ่นโตเด้อแล้วจีซังเนี้ยไซก็ดีกว่าสุดเลยใช่ไหมเซมไฟน์สิบดูดีกว่าสุดเลยไฟน์ไฟน์สิแล้วไอจีซังนะคือว่าลงมาดูเนาะแล้วเพื่อนนั่งกูไปจีซังมาเลยสุดเลยเฮาเลยขาดไม่ทับวะเนาะไฟน์ไฟน์สิดีโลจีเนี้ยอีกฟอร์ดีเซมันหรือเปล่ามาเลยที่เขาเนี้ยดูเลยแต่แม่ตัวช่วยMA15หรือเปล่าสุดเลยใช่ไหมจีอะที่เขาเนี้ยเนี้ยลิตรูไหมแต่45เป็นสิไหมที่เขา57เป็นสิเลยใ
ဒီလိုလေးပြန်မထွက်နေတယ်ပေါ့လားကြည်စံထည့်မယ်ဆိုလို့ရှိရင်ကြည်စံကိုဒီလိုလေးနှိပ်မယ်နှိပ်ပြီးတွန်းလိုက်ပြီးဆိုရင်ရပြီအပေါ်ကနေနှိပ်ပြီးတွန်းမယ်ဒါပေမဲ့ကြည်စံထည့်တဲ့အချိန်မှာဒီလိုကြီးထောင်ပြီးမထည့်နဲ့နော်ကြည်ပေါက်ကိုတမိုးကြီးလဲပြီးထည့်ထောင်ပြီးထည့်လို့ရှိရင်ကြည်စံကဒီအချိန်မှာနှာခမ်းမှာတမိုးလေးဝလုံးနေတာဖြစ်တတ်တယ်နော်ခံနေလို့ရှိရင်ကြည်ထည့်ကညှက်သွားတတ်တယ်အဲဒီအချိန်ကြီးကြာနေမှာရေးဖို့အချိန်ကြီးကြာတယ်အဲ့တော့ကြည်ပေါက်ကိုတမိုးလေးလဲပြီးထည့်လဲပြီးတော့မှဒီလိုလေးချလိုက်လို့ရှိရင်ကြည်စံကဝင်သွားပြီနော်ဒီစားဝင်သွားပြီအဲ့တော့ကြည်ပေါက်တစ်ပေါက်ကိုကြည်အတောင်30ဆန့်တယ်ဒါပေမဲ့30ကြီးထဲလို့ရှိရင်တချို့တနက်တွေမှာဂျိုကကြီးကန်နေလို့ရှိရင်အထက်ကြည်ပေါက်ကြီးကန်နေလို့ရှိရင်စပလိန်ညှက်ပြီးတော့မှကြည်စံအရှိအထိထွက်မလာဘဲနဲ့အောက်မှာညှက်နေရမျိုးဖြစ်တတ်တယ်အဲ့တော့အဲထဲလို့တော့ရတယ်ဒါပေမဲ့25ကောင်လောက်ထဲတာအကောင်ဆုံးပဲအဲဒီကောင်ဆိုလို့ရှိရင်လည်းကြည်အတောင်30ထက်ဆန့်တယ်ဒီကောင်လည်းဒီလိုပဲလဲပြီးတော့မှဖိချလိုက်နော်ဖိချလိုက်ရင်ရပြီဒီကောင်က20 22ဒီကောင်က
MA3 เนาะဒါဘာမစစ်တပ်ကထုတ်တဲ့တနက်เนาะဘာမစစ်သားတွေကင်တဲ့တနက်တချို့ဟိုရဲတပ်ရင်းတွေမှာလည်းကင်တယ်ဒီတနက်ကကြတော့ဒီဟိုဝါဒီမှာအဲ yes can နေเนาะမြို့နယ်ရဲတပ်ဖွဲ့တွေမှာကင်တယ်ဒီနေ့ရတဲ့ဖွဲ့ဒီမှာကြိုက်တယ်အဲ့တော့ AK47 ဒီခေါချိုးနဲ့ဒီလိုဒီခေါချိုးနဲ့လာတဲ့ဟာတွေရှိတတ်တယ်အဲ့ဒီဒီခေါချိုးနဲ့လာတဲ့ဟာတွေရှိလို့ရှိရင်လည်းအဲ့ဒီဟာတွေကပုံစံကအတူတူပဲเนาะအဲ့တော့ G က G ကခုနပြောလို့ G ကဒီခေါဆိုလို့ရှိရင်5.83နဲ့ဒီခေါဆိုရင်7.63နဲ့ဒီဒီ6ဟို6လုံးမျိုး9လုံးမျိုးတို့နောက်ပြီးတော့ဒီဟိုဟာတွေပစ္စတိုတွေဆိုလို့ရှိရင်အဲ9 mm G 3နဲ့เนาะဒီအဓိကဒီ3လက်ကိုပဲပြတဲ့ဟာကဒီ3လက်ကကိုနဲ့ရင်ဆိုင်မဲ့သူတွေမှာကင်ထားတဲ့တနက်တွေဖြစ်တဲ့အတွက်ကြောင့်မလို့เนาะရဲရဲအရာရှိရဲ့ဆိုရင်ဒီလို6လုံးမျိုးကိုကင်တယ်6လုံးမျိုး9လုံးမျိုးတွေကင်တယ်ဒါပေမဲ့ဒီတဲ့နည်းနည်းပြောင်းဖို့ရှိမယ်ဒီတဲ့နည်းနည်းပို့ပြီးရမှလေးမယ်တို့တနက်တွေဆိုလို့ရှိရင်เนาะအဲရသောအပြင်ဒီဟာတွေမှာသုံးတဲ့အထိပ်တီးကထိပ်ဖူးကခဲသီးနဲ့သုံးတာများကြတယ်